ဒီကနေ့ပေါ့နော်ကျွန်တော်တို့ဒီ Story Your Season Pioneer OLED တောင်းရည်ဒီ Premier Edition လေးကိုတူဖောက်ကြည့်လိုက်ရအောင်ပေါ့နော်ဆိုတော့ကျွန်တော်အရင် Page မှာဒီ Deluxe Edition လေးကိုလည်း အမောင်းစီလို့တဲ့ဟာလေးကိုတင်ထားပါပြီဆိုတော့ဒီ Deluxe Edition အဘောင်းစီလေးပေါ့နော်ထဲမှာဘာတွေပါလဲဆိုတော့သိကျင်နေဆိုလို့ရှိရင်တော့ကျွန်တော်ဗီဒီယိုလေးပြန်ရှာကြည့်တကယ်လို့ရှာလို့မတွေ့ဘူးဆိုလို့ရှိရင် ဆိုတော့ဒီမှာဆိုလို့ရှိရင်ဒီဟာကကြတော့ဒီ ပြီးရင်ဂိမ်းဖစ်စကယ်ဂိမ်းခွေပါမယ်ဒါပဲပေါ့နော်ဆိုတော့ဒီမှာဆိုလို့ရှိရင်တော့ဒီဂိုက်ဘုတ်ပညာလေးလည်းပါတယ်ဒီက Deluxe Edition လည်းကျွန်တော်စုထားတဲ့ဟာပဲအဓိကကဒီဘာဖလိုရုပ်ကလေးလိုချင်လို့ပေါ့နော်ဟိုကေအိုးရုပ်ကလေးအားချစ်စရာလေးဂျူလေးနဲ့ ตีลีเนาะตีลีถ่าไปมั้ยตลอดเลขโกฉิบผู้กองเนี่ยปုံกะเลโหจี้จี้ไล่ดีกองเนี่ยหัวไปสิอเมียน 2.5 ไปสิ 2.5 inch มั้ยปิ๊อาเชียจะ 4 inch มั้ยป่ะเนาะสอเอ่อมีลีดาป่าดิอ่ะสอดีกองกะเลก็ดาออฟฟิเชียหัวโปรดักต์ดิป่ะเนาะเดี๋ยวมาสาลีก็ตุ่ยมาทีเลยตุ่ยออกป่ะไปมั้ย Not for sale ဟာနော်ဖော်စီစတိုရီယောစီဇန်ပိုင်ယိုနီယာအော်လစ်တောင်းတော့ကိုဟိုပရိုဒတ်တွေပေါ့နော်တကယ်တကယ်ကိုကလိုက်ပြီးတော့ရှာဝယ်မယ်ဆိုလို့ရှိရင်20 30လောက်သွားတယ်ဒါတို့ဒီ eBay တွေပေါ်တော့မှာအကြိုက်ရောင်းကြိုက်ဝယ်ဈေးတွေပေါ့နော်ဖြစ်စီရလေဆိုတော့ဘာဖလိုလေးရောက်လာပြီဆိုတော့ပေါ့နော်ကျွန်တော်ယင်ဒီမှာအာစတိုရီယောစီဇန် အဲ့တော့မှာဖရန့်အော်မင်နရယ်တောင်းကဒီပရီအော်ဒါဂစ်ရတဲ့အကောင်းလေးပေါ့နော်ဒီကောင်လေးကကြတော့အာပိုင်ယိုနီယာအော်လစ်တောင်းမှာပါတဲ့ဘာဖလိုလေးအာဟိုင်းမိုက်တေးဒီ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 ယုတ်ဒီနေ့ကိုလေးအကင်လို့ကောင်တော်တော်လားလေးရတော်တော်လေးအီးရတဲ့အော်ဖီရှယ်ပရိုဒတ်တွေဆိုတော့လေလုံးဝစတားလေးရတော်ရှယ်ပဲကင်ရပြူပါညင်ရယုတ်လေးရချစ်စရာလေးအဓိကကဒီဘာဖလိုယုတ်လေးလို့ကျွန်တော်ဒီပရီမီယာအက်
ตัวหัวเราขอเลยอ่ะที่มาหัวใช้ได้หาเราขอเลยเนี่ยมาใช้แต่หัวเราขอจังหวะเราปอวาปูเนี่ยที่เราปอวาเราขอไล่เตะปอเนาะที่ก่อนเนี่ยเราตัวนี้ใช่ไหมอ่าโอเคสักทีเราลิบยังได้เตะโอเคสปอวาเนี่ยใช้ตัวหัวเราใช่หน้าปีใช่ใช่อะไรใช้หน้าปีใช่เตะ อืมโดนหลานอ่ะตาเนี่ยเนื้อปลาหรือปลาอะไรนี่เนี่ยมีอ่ะพี่อ่ะมันจะมาจีเชื่อไหมเนาะเชื่อเชื่อเสียเลยปงเนี่ยถ้าเราจะเนี่ยมาเชื่อเสียฮาลุยอะไรวะตาเราปะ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 
buffalo yolk လေး ဒီ 3 ခုပဲပါတာပေါ့เนาะဆိုတော့ deluxe edition မှာကတော့နည်းနည်းလေးအဲပအောင်ပစ္စည်းတွေကပုံများတယ်ကျွန်တော် deluxe edition မှာဆိုလို့ရှိရင်တို့ကဒီမှာစာအုပ်လေးလည်းပါတယ်ပြီး poster လေးလည်းပါတယ်ပြီးတော့ကက်လေးလည်းပါတယ်ပေါ့เนาะโอเค ဆိုတော့ ဒီဗီဒီယိုအရင်ကဒီဟိုဟာ deluxe edition အမောင်းစည်းပါညာနဲ့ကြည့်ပူရတယ်ဆိုလို့ကြည့်ပူတယ်ဆိုရင်ပေါ့เนาะဆိုတော့ ဒီ premium edition ရယ်ကျွန်တော်ဒီမှာအခုဒီနေ့ဖောက်ပြတဲ့ဒီ story of season Pioneer Olet Down the Premium Edition ရယ် ပြီးကြလို့ရှိရင်ဒီ Deluxe Edition ပေါ့ဆိုတော့အဲ့နှစ်ခုထဲမှာဘယ်အရာကိုပို့ပြီးတော့သဘောကျကြလဲဘယ် Edition လေးကပစ္စည်းတွေကိုပို့ကျကြလဲဆိုတာလေးကို comment section လေးမှာတစ်ချက်ကျွန်တော်ကိုပြောသွားပြပေါ့နော်ကျွန်တော်ကတော့ ကျွန်တော်ကဟိုလေးပို့သဘောကျတယ်အဒီရှင်မှာဆိုလို့ရှိရင်ကျွန်တော် deluxe edition ကိုပို့သဘောကျတယ်ဒီ premium edition မှာကျွန်တော်ကအရုပ်တစ်ခုလောက်ပဲသဘောကျတာပေါ့နော်ဒီ channel ဒီ poster ပါညာနဲ့အဲ့ဒါဒီတော့ poster မဟုတ်ဒီအဝတ်စဟိုကလည်းတိတ်လောက်ကြီးကြိုက်တယ်တော့မဟုတ်ဘူးသူကလေဆိုတော့ကျွန်တော်ကတော့ဒီဟိုလေးကိုပို့ပြီးသဘောကျတယ်
So Buffalo Lee တော့ ချွင်း ချက် ပေါ့ နော် ဒီ premium edition တိတ်မတိုက် ပြင် မယ်လဲ Buffalo Lee တော့ တော်တော် သဘော ကျတယ် ဆို တော့ okay ချစ်စရာ လေး ကြည့်လိုက် ပါ ဦး ဆို တော့ နောက် ဆုံး တော့ ကျွန်တော် ရဲ့ ဒီ ကောင်း လေး က လက် တွဲ ပေါ် လေး ရ သွား ပါ ပြီ ဆို တော့ အရင် က တော့ တော်တော် လိုက် တယ် နော် okay so today channel video လေးက တော့ တလောက် ပါ ပဲ ပေါ့ နော် so video လေး ကို အဆုံးထိ ကြည့်ပေး ကြ စီ တောင် ကျေးဇူး အများကြီး တင် ပါတယ် ဆို တော့ နောက် ထပ် လည်း ပေါ့ နော် Nintendo Switch နဲ့ ပတ်သက် တဲ့ ဒီ content တွေ game review တွေ among series ကြီးကျင်နေ ဆို လို့ ရှိရင် ကျွန်တော် page လေးကို follow လေး လုပ်ခဲ့ ပေး ကြ ပါ ဆို တော့ တကယ် လို့ ဒီ video ကို YouTube မှာ ကြည့်ရ ဆို လို့ ရှိရင် ပေါ့ နော် ကျွန်တော် ရဲ့ ဒီ YouTube channel လေးကို subscribe လုပ်ပေး ကြ ပါ ဆို တော့ နောက် video မှာ ပြန်ဆုံ တင် မယ် လို့ ညွှန်လင်း ပါတယ် ကျွန်တော် ထင်လင်းအောင်ပါ